အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဦးမျိုးထိုက်တန်သိမ်းပါကျွန်တော်ဒီနေ့ဝင်ရကျင်တဲ့အကြောင်းအရာကတော့ကျွန်တော်မန်နေဂျာကောင်းနေပေါ့နော်ကုမ္ပဏီရဲ့မန်နေဂျာဖြစ်ရင်ဖြစ်မယ်နိုင်ငံတာဝန်ကိုထမ်းဆောင်ရမယ်မန်နေဂျာတွေဖြစ်ရင်ဖြစ်မယ်ရေးပြမှာတိုက်ပွဲဝင်တဲ့တက်မှုကောင်းမနေဂျာကောင်းနေဖြစ်နိုင်တယ်အစိုးရအဖွဲ့မှာတာဝန်ထမ်းဆောင်နေတဲ့သူတွေလည်းမန်နေဂျာကောင်းနေပဲဆိုတော့မန်နေဂျာကောင်းနေနေနဲ့မိမိအောက်မှာတာဝန်ထမ်းဆောင်တဲ့သူတွေရှိမယ်မိမိအောက်မှာဝန်ထမ်းက10ယောက်ရှိရင်ရှိမယ်အယောက်1000ရှိရင်ရှိမယ်1000ရှိရင်ရှိမယ်1000ရှိရင်ရှိမယ်1050ရှိရင်ရှိမယ်ဒါပေမဲ့အဲ့မန်နေဂျာကောင်းနေရှိတဲ့လုတ်တဲ့အကြောင်းအရာတွေကိုဒီနေ့ဆွေးနွေးတော့မှာပါဆိုတော့ကျွန်တော်တို့တွေပြောကြဆိုကြအဲ့ဒီမှာဥဆောင်မှုကောင်းဖို့လို့เนาะစီမံခန့်ခွဲမှုကောင်းဖို့လို့ဒါတွေပြောကြတယ်ပြောကြတော့အဲ့ဒီထက်အကြောင်းအရာတစ်ခုဖြစ်တဲ့ကိုကကိုအောက်မှာဝန်ထမ်းတွေရှိမယ်ဆိုလို့ရှင်အဲ့ဝန်ထမ်းတွေကိုဥဆောင်ပြီးတော့အောင်မြင်မှုစီကိုဘယ်လိုသွားမလဲဒီဝန်ထမ်းတွေရဲ့လုတ်ဆောင်နိုင်မှုစွမ်းအားတွေအပြည့်အဝရရှိပြီသူတို့လည်းလုပ်ငန်းခွင်မှာပျော်ရွှင်အလုပ်တွေလည်းပြီးမြောက်တာဝန်တွေလည်းကျေပွန်းကိုယ်ရည်မှန်းချက်တွေလည်းရအောင်ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းအရာတွေကိုဆွေးနွေးတော့မှာဖြစ်ပါတယ်ပထမအဆုံးကတော့ရှင်းလင်းတဲ့သူတို့လုပ်ဆောင်ရမယ့်အရာတွေကိုကိုကကြိုပြီးတော့ပြောပြထားတာပါเนาะဆိုလိုချင်တာကကိုအောက်မှာဝန်ထမ်း10ယောက်ရှိမယ်ဆိုရင်အရောက်ချင်းစီတိုင်းကိုကိုကမန်နေဂျာတယောက်အနေနဲ့သူတို့ကိုဘာဖြစ်စေချင်လဲဘာလုပ်ချင်စေချင်လဲဆိုတော့ကိုရှင်းရှင်းလင်းလင်းကျွန်တော်တို့ပြောပြထားဖို့လိုတယ်အဲ့လိုပြောတဲ့အချိန်မှာလဲသူတို့ရဲ့တာဝန်နဲ့ဝတ္တရားသူတို့ရဲ့ယာတုအနေထားအဲ့ဒီယာတုနဲ့တူတူသူတို့လုပ်ဆောင်ရမယ်ဂျီဒီပေါ့ဗျာနော်အလုပ်ဝတ္တရားတွေအဲ့ဒါတွေကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းသူတို့နဲ့ပြအောင်လို့ကျွန်တော်တို့ကချပြထားရမယ်ပြောပြထားရမယ်အဲ့လိုပြောတဲ့အချိန်မှာဒီအလုပ်ကိုတော့အချိန်ဘယ်လောက်အတွင်းမှာပြီးဖို့လိုတယ်နေ့စဉ်ကဘာပြီးဖို့လိုတယ်တစ်လနေဘာပြီးဖို့လိုတယ်တစ်နှစ်နေဘာပြီးဖို့လိုတယ်ဒါတွေကိုသူနဲ့ကိုယ်နဲ့ကြားထဲမှာရှင်းလင်းဖို့လိုပါတယ်တခါအဲ့လိုလုပ်တဲ့နေရာမှာလေသူ့ရဲ့လုပ်ဆောင်နိုင်မှုကိုကိုကဘယ်လောက်တော့ဖြစ်စီခြင်းနဲ့ဘယ်လိုဖြစ်မှရမယ်ဆိုတဲ့ရှင်းလင်းတဲ့ကိုကသူ့ကိုလုတ်စီခြင်းနဲ့ဖြစ်စီခြင်းနဲ့အကြောင်းအရာကိုကိုကပြောဖို့လိုပါတယ်ဒီလိုလုတ်ခြင်းအဖြစ်နော်သူနဲ့ကိုနဲ့ကိုနဲ့ကိုရဲ့အသင်းအဖွဲ့နဲ့ကိုအောက်ကဝန်ထမ်းနေနဲ့တသားတွေကြပြီးတော့ကိုတွေအားလုံးကတူညီတဲ့ဘုံဥတီချက်ကိုသွားနေတဲ့အရာဖြစ်မှာဖြစ်ပါတယ်ဒါကြောင့်မလို့ပထမဆုံးအရေးကြီးတာကရှင်းလင်းပြတ်သားတဲ့ကျွန်တော်တို့ဖြစ်စီခြင်းတဲ့အကြောင်းအရာတွေကိုဝန်ထမ်းတွေကိုပြောပြထားရမှာပါဥမာဆိုလို့ရှိရင်ထားပါတော့နော်ဒီဝန်ထမ်းတယောက်ရှိတယ်ဆိုလို့ရှိရင်ဝန်ထမ်းတယောက်ချင်းစီကိုဒီတနေ့တာအလုပ်ချိန်ပြီးတဲ့အချိန်မှာဘာဖြစ်စီခြင်းလဲနော်ဒီနေ့တနေ့တာဘာဒီပြီးမြောက်ခဲ့တယ်လဲဆိုတော့ report ဒါကိုပြီးပါဆိုပြီးတော့တောင်းတာဒါမလို့ရှင်လဲတလဆိုရင်လဲတလတပတ်ဆိုရင်လဲတပတ်ပေါ့ဒီလိုမျိုးကိုယ့်ကိုစဉ်ဆက်မပြတ်ပြန်ပြီးတော့ report ပြီးခြင်းအဖြစ်ဒီလို communicate လုပ်ခြင်းအဖြစ်ကိုကလည်း तू ဘာလုပ်နေလဲဆိုတာသိတယ် तू ကလည်းဘာပြီးမြောက်တယ်ဆိုတော့ကိုယ့်ကိုပြောပြတယ်အဲ့ဒါကြီးပါအနံပါတ်နံပါတ်2ကတော့ကျွန်တော်တို့ကဝန်ထမ်းတွေကိုအမြဲတမ်း feedback ပေးနေဖို့လိုပါတယ်အဲ့လို feedback ပေးတဲ့နေရာမှာကျွန်တော်ဝေဖန်အကြံပြုတာပေါ့နော်ဆွေးနွေးတာပေါ့ဒါမှမဟုတ်ရှင်ခွန်အားပေးတာပေါ့နော်ချစ်ကြူတာပေါ့အဲ့ဒါအမြဲတမ်းပေးနေဖို့လိုတယ်ပုံမှန်အဖြစ်ကျွန်တော်တို့ကအပြုသဘောနဲ့ထိမိ၍တိဆောက်เสียပုံစံမျိုး
ီလိုမျိုးအကြံဉာဏ်မျိုးတွေနဲ့ခွန်အားပေးပြီးတော့သိကြမှာကိုကမန်နေဂျာတယောက်ဆိုလို့ရှိရင်ကိုအောက်ကဝန်ထမ်းဒီကိုထက်ရာထူးငင်မယ်ပုံမှန်အားဖြင့်သူတို့ဒီကိုလောက်အတွေ့အကြုံရှိချင်မှရှိမယ်လုပ်ငန်းကျွမ်းကျင်မှုရှိချင်မှရှိမယ်ပေါ့နော်အဲ့တော့ကိုကသူတို့ကိုအမြဲတမ်းစောင့်ကြည့်ပြီးတော့အမြဲတမ်းစောင့်ကြည့်တာနဲ့မိုက်ခရိုမန်နေဂျမန့်နဲ့မတူဘူးစောင့်ကြည့်တာရိုးစောင့်ကြည့်တာပြီးတော့အဲ့မှာမှဖီးဘက်ပြန်ပြီးတာပြန်ပြီးတော့ဝေဖန်ဆွေးနွေးတာပေါ့နော်အဲ့ဒါလုပ်ဖို့လိုတယ်လုပ်တော့တဲ့အခါမှာလဲဒီဝေဖန်အကြံပြုတာတွေဆွေးနွေးတာတွေလုပ်တာဒီလေကိုယ့်ရဲ့ဥတီချက်ရွယ်ချက်ကဒီဝန်ထမ်းနေသူတို့ဖွံ့ဖြိုးတိုးတက်လာဖို့သူတို့မှရှိတဲ့အရေးချင်းတွေပို့ပြီးတော့ကောင်းမွန်လာစေဖို့ဆိုတော့ရွယ်ချက်နဲ့လုပ်တက်ပါတယ်ဆိုတော့တခုခုလုပ်လို့ထားပါတော့ဝန်ထမ်းကသူအကြံပြုတဲ့အရာလေးကကောင်းသွားတယ်ဆိုလို့ရှိရင်ဟောဒီဝန်ထမ်းကဒီလိုလေးလုပ်လို့ဒီလိုကောင်းသွားတယ်ကျွန်တော်တို့ကုန်ကြစိတ်တက်တာပို့လို့အတွက်ဒီဝန်ထမ်းကဒီလိုလေးပြောလို့ပို့ပြီးတော့ကုန်ကြစိတ်တက်တာဝါတယ်အချိန်ကုန်တက်တာဝါတယ်ဒီလိုမျိုးပေါ့ဗျာနော်တခါသူတို့တွေ communication skill ပေါ့သူတို့ကကိုယ်ကို report ပုံမှန်ပေးတယ်ဆိုလို့ရှိရင်လည်းကောင်းတယ်သိကောင်းတယ်ဆိုတဲ့အကြောင်းမပေးသေးတဲ့လူတွေရှိလို့ရှိရင်လည်းပေးရမယ်ဆိုတဲ့အကြောင်းပေါ့ဗျာနော်တခါဒီဝန်ထမ်းကအသိဖွဲ့နဲ့လုပ်တဲ့နေရာမှာတော်တယ်အရေးချင်းရှိတယ်ဆိုတော့ဒါလေးတွေကိုကထုတ်ဖော်ပြီးတော့ချီးမွမ်းခြင်းအားဖြင့်ဝန်ထမ်းလည်းခွန်အားဖြစ်တယ်ကို team အဲ့ဒါလေးပို့ပြီးတော့ခွန်အားဖြစ်တယ်ဆိုတော့ရွယ်ချက်ကကျွန်တော်တို့ကအပြုသဘောနဲ့သူတို့တွေတိုးတက်လာစေချင်ဖို့သူတို့တိုးတက်လာခြင်းသည်အသင်းတိုးတက်လာခြင်းအသင်းတိုးတက်လာခြင်းသည်ကိုယ်ကုမ္ပဏီတော်၎င်းကိုယ်အဖွဲ့အစည်းတော်၎င်းတိုးတက်လာခြင်းဖြစ်တယ်ဆိုတဲ့ဟာဒီပုံမှန်တည်မီပြီးတော့ကျွန်တော်တို့ကပုံမှန် feedback ပေးဖို့လိုတယ်နံပါတ်3ချက်လုပ်သင့်တာကတော့ကိုယ်ဝန်ထမ်းတွေကိုအမြဲတမ်းတိုးတက်နေအောင်နော် personal development ပေါ့ဗျာအဲ့ဒါလုပ်ဖို့ကိုယ်ကလည်းအားပေးရမယ်သူတို့ကိုလုတ်ဖို့အခွင့်အလမ်းတွေကိုလည်းကိုကလုတ်ပေးရမယ်။ဆိုလိုချင်တာကသူတို့တွေ professional development အတွက်ကိုဘာတွေလိုအပ်သလဲ။ computer ကျွမ်းကျင်မှုလိုသလား။နော်တယ်လီဖုန်းဖြည့်တဲ့ဟာကိုလိုသလား။ media ရှေ့မှာစကားပြောတဲ့ skill လိုသလား။လူနဲ့စကားလူတွေနဲ့စကားပြောတဲ့အခါမှာသူတို့ကျွမ်းကျင်မှုရှိသေးဖို့လိုသလား။ကိုယ့်ကိုယုံကြည်မှုရှိဖို့လိုသလား။ကိုက manager ကောင်းတစ်ယောက်ကဒါတွေကိုမြင်အောင်ကြည့်။ထိုနည်းတူစွာပဲကိုယ်ဝန်ထမ်းကိုလည်းပြီးဒီလိုအပြင်သူတို့တွေကိုလိုအပ်တဲ့ထပ်ပြီးတော့လုပ်ဖို့လိုမဲ့အကြောင်းအရာတွေရှိမယ်ဆိုလို့ရှိရင် conference တွေတက်ခိုင်းတာ workshop တွေ season ပေးတာ evolution training တွေပေါ့ဗျာเนาะ season ပေးတာဒါမျိုးတွေလုပ်ချင်အပြင်သူတို့ရဲ့ skills တွေတိုးတက်လာမယ်သူတို့ရဲ့အသိဉာဏ်ပညာတွေတိုးတက်လာမယ်သူတို့လိုအပ်နေတဲ့အကြောင်းအရာမှာเนาะဒါအပြင်ကိုကိုကလည်းကိုယ့်ရဲ့ယုံတွင်းမှာတော့၎င်းเนาะတော့ပြင်ပမှာတော့၎င်းသူတို့အတွက်လိုအပ်မဲ့ resources တွေ ਨੇ เนาะအထောက်ပံ့ကောင်းနေဒီ personal growth အတွက် development အတွက်ကိုကလုပ်ပေးခြင်းအဖြစ်ကိုတဦးချင်းကအရေးချင်းတွေရှိလာမယ်အဖွဲ့လိုက်အရေးချင်းတွေရှိလာမယ်ကုမ္ပဏီပိုကောင်းလာမယ်ဒါမှမဟုတ်ရင်ကိုယ့်ရဲ့အစိုးရအဖွဲ့ပိုကောင်းလာမယ်ကိုယ့်ရဲ့ကျွန်တော်တို့ရုံးအဖွဲ့ပိုကောင်းလာမယ်ပေါ့ဒီလိုပုံစံမျိုးပေါ့เนาะအဲ့ဒါတွေကိုကျွန်တော်တို့လုပ်ဖို့လိုတယ်ဒါ manager ကောင်းနေတခါမန်နေဂျာကောင်းနေလုပ်တဲ့နာကပြဿနာတွေဖြစ်လာလို့ရှိရင်ချက်ချင်းဖြေရှင်းပေးခြင်းပြဿနာဆိုတာအကြီးထပြီးတော့ဟိုဓာချင်းခုံမှာပြဿနာမဟုတ်เนาะအပေါ်မှာ zoom နဲ့တက်ပြီးတော့အကုန်လုံးကဘာတိအောင်နိုင်ပေါင်းများစွာကြာမှရှင်းတာမျိုးမဟုတ်ဘူးမန်နေဂျာကောင်းဆိုတာကတခုခုဖြစ်လာမဖြစ်လာဆိုကိုယ်အမြဲတမ်းကြည့်နေရမှာအဲ့တော့တခုခုဖြစ်နေပြီဆိုတာသိတာနဲ့without delivery ချက်ချင်းကိုရှင်းရမှာဆိုလိုချင်တာကကျွန်တော်လူလူချင်းဆက်ဆံတဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ပွတ်တိုက်မှုတွေဆိုတာအများတန်းဖြစ်နိုင်ပါတယ်အမြင်မတူနိုင်ဘူးအတွေးခေါ်မတူနိုင်ဘူးချင်းကပ်ပုံမတူနိုင်ဘူးဒီလိုဖြစ်တဲ့နေရာမှာမန်နေဂျာတွေကကောင်းရင်ကောင်းသလိုတော်ရင်တော်သလိုတာဝန်ယူမှုရှိသလိုရှိရင်ရှိသလိုတာဝန်ခံမှုရှိရင်ရှိသလိုကိုယ့်အသင်းအဖွဲ့တိုးတက်တယ်ကိုယ့်အသင်းသားတွေတိုးတက်တယ်အောင်မြင်မှုရလဒ်ဒီပိုကောင်းလာပေါ့အဲ့တော့တကယ်လို့ကိုယ့်ရဲ့ team မှာဒီလိုမျိုးပွတ်တက်မှုတွေပွတ်တိုက်မှုတွေ conflict တွေဖြစ်ပြီဆိုလို့ရှိရင်လုပ်တဲ့နာကချက်ချင်းကို intervene လို့ခေါ်တဲ့ဂျားဝင်ကျွန်တော်တို့ကလုပ်ရတယ်เนาะ
ဆိုတော့ဂျာဝင်မှုလို့ဆိုတော့ကိုယ့်ရဲ့အဲ့ဂျာဝင်မှုရဲ့ဥတီချက်ကဘာလဲဆိုတော့ win win solution ကိုရကျွန်တော်သူ့လဲပြဿနာမဖြစ်ကိုယ်လဲပြဿနာမဖြစ်ဟိုလူနောက်တစ်ဖက်လဲပြဿနာမဖြစ်ဆိုလိုချင်တာကိုကဂျာကနေဒီဘက်က A ရောဒီဘက်က B ရော at the end of the day မှာသူတို့နေရာဆိုတော့ကိုယ့်ရဲ့အသင်းသားတွေဖြစ်တယ်အဲ့တော့ manager ကောင်းဆိုတာကသူတို့တွေကိုကိုကအချိန်မီထိမ့်သိမ်းခြင်းအဖြစ်ကိုယ့်အသင်းလဲတိုးတက်တယ်ဒီလိုမျိုးကိုပြောချင်တာဆိုတော့ဒီလိုမျိုးဖြည့်ရှင်းဖို့ဆိုလို့ရှိရင်ကိုကသူတို့တွေရဲ့ပြောချင်တဲ့အကြောင်းအရာတွေကိုတည်တည်ချာဂရုတစိုက်နဲ့နားထောင်မယ်လေးလေးစားစားနဲ့เนาะကိုကျင်းစာတရားရှိမယ်နောက်တစ်ခါကျတော့ communication เนาะ communication ဆိုတော့ပေါင်းဆက်ဆက်ဆံခြင်းပေါ့เนาะဆက်သွယ်ဆောင်ရွက်ခြင်းပေါ့အဲ့တော့ကိုက open ဖွင့်ပေးထားအဲ့လိုလုပ်ခြင်းအဖြစ်ပြဿနာကပုံမကြီးသွားတော့ဘူးပပျောက်သွားနိုင်တယ်ဒီလိုမှမဟုတ်ဘူးထားလိုက်မယ်ဆိုလို့ရှိရင်တရက်ကနေတစ်ပတ်ကနေတစ်လကနေ3 4 5 6လတစ်နှစ်ကျော်တဲ့အခါကျတော့နောက်ဆုံး zoom meeting ပေါ်ကနေရှင်းရတဲ့အနေထားထိဖြစ်ကုန်တာဒီဖြစ်တတ်တယ်ဆိုတော့ manager ကောင်းနေဆိုရင်အဲ့ဒီအထိမစောင့်စပြီးအတန်ကြာပြီဆိုတော့ချက်ချင်းရှင်းတယ်ကိုကူတိုင်စာရောက်လာပြီဆိုတော့ချက်ချင်းရှင်းတယ်အမှ manager ကောင်းဆိုတာတိုင်စာမရောက်ခင်ကတည်းကရှင်းနိုင်ရတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကုမ္ပဏီတွေမှာဖြစ်ဖြစ်အစိုးရဌာနတွေမှာဖြစ်ဖြစ်အရေးတော်ပုံကြီးမှဖြစ်ဖြစ်ကျွန်တော်တို့ညီပြောလို့ရှိတယ်စီမံခန့်ခွဲမှုကောင်းမှုလိုတယ်ဥစားမှုကောင်းမှုလိုတယ် leadership and management ဆိုတာကျွန်တော်ကပြောနေကြတာအဲ့တော့တကယ်လို့များကိုကခေါင်းဆောင်တယောက်က management အရေးချင်းနေရှိတယ်ဆိုရင်ခေါင်းဆောင်တယောက်ကစီမံခန့်ခွဲမှုအရေးချင်းနေရှိမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အချင်းချင်းကြားထဲမှာပတ်တိုက်မှုတွေဖြစ်ပြီးဆိုလို့ရှိရင်ကိုကအချိန်မီကြားဝင်ပြီးတော့ရှင်းပြခြင်းအဖြစ်အဲ့လိုမျိုးရှင်းပြပြီးတော့ကိုကဘာလုပ်ရမလဲဆိုတော့တဦးနဲ့တဦးကြားထဲမှာเนาะကျွန်တော်တို့ပွင့်လင်းမြင်သာပြီးတော့เนาะယူသားမှုရှိတဲ့ထိတွေ့ဆက်ဆံမှုတွေတွေ့ထိဆက်ဆံမှုတွေပြောဆိုဆွေးနွေးခြင်းတွေဖြစ်အောင်လို့တကားဖွင့်ပေးထားခြင်းအဖြစ်တခါကျွန်တော်တို့လုပ်ငန်းခွင်တွေမှာအပြုသဘောနဲ့เนาะအားလုံးပါဝင်ဆွေးနွေးတိုင်ပင်နဲ့လုပ်ငန်းပတ်ဝန်းကျင်ကိုတည်ဆောက်ပေးခြင်းအဖြစ်ခုနကရှေ့မှာပြောခဲ့တဲ့ပွတ်တိုက်မှုတွေအဲ့ဒါဒီကိုကျွန်တော်တို့ချွတ်ချလို့ရတယ်ဖြည့်ရှင်းလို့ရတယ်အဲ့တော့ကျွန်တော်တို့မန်နေဂျာကောင်းတယောက်ဖြစ်ဖို့ဆိုရင်ပွတ်တိုက်မှုတွေဖြစ်လာမယ်ပြဿနာတွေဖြစ်လာမယ်ဆိုလို့ရှိရင်စစစစကြိုပြီးတော့ချက်ချင်းကျွန်တော်တို့ဂျားဝင်ဆောင်ရွက်ပေးခြင်းပေါ့နော်နောက်ထပ်မန်နေဂျာကောင်းနေရဲ့အရေးချင်းကဘာလဲဆိုတော့နေရာတကာကိုက credit မြည်ကိုဝန်ထမ်းနေသူတို့လုပ်လို့ဖြစ်လာတဲ့ credit ကိုသူတို့ credit ပေးတယ်ဒီဌာနကကောင်းရင်ဒီဌာနကို credit ပေးတယ်နေရာတကာမှာကိုယ်ဌာနဆိုပြီးတော့ဒစိမ့်မတက်ဘူးကိုကမန်နေဂျာဆိုပြီးတော့ဒစိမ့်မတက်ဘူးเนาะကိုရဲ့ဝန်ထမ်းတွေလုပ်တဲ့ကိုရဲ့ teammate တွေလုပ်တဲ့ကျွန်တော်တို့အောင်မြင်မှုတွေကိုအတိမတ်ပြုတယ်အဲ့ဒီပုံမှာကိုကအောင်ပွဲဝန်ခံပေးတယ်ဆိုလိုချင်တာကကိုကမန်နေဂျာကောင်းတယောက်ဆိုလို့ရှိရင်ကိုရဲ့အသင်းသားတွေကလုပ်လိုက်လို့အောင်မြင်မှုရတော့တယ်ဆိုလို့ရှိရင်ကိုကတူတယောက်ချင်းတကောင်းအသင်းဖွဲ့လိုက်တော့ချီကျူးနိုင်ရမယ်အသီးမပြုတ်နိုင်ရမယ်ဒီပေါ်မှာကျွန်တော်တို့က celebrate လုပ်နိုင်ရမယ်เนาะတခါကျွန်တော်ကဂျုံဂျုံသူလို့ပြန်ပြီးတော့တို့ကိုထုတ်ဖို့ပြီးချီးမွမ်းခြင်းအဖြစ်အသီးမပြုတ်ခံရတဲ့အခါမှာကိုယ့်အောက်ကဝန်ထမ်းနေကိုယ့်ရဲ့အသင်းသားတွေကိုယ့်ရဲ့ရဲဘော်ရဲဘက်တွေတို့တွေကပို့ပြီးတော့ကြိုးစားခြင်းစိတ်တွေဖြစ်လာမယ်เนาะတခါပို့ကြိုးစားတယ်တခါတို့လိုလူမျိုးတွေအခြေချင်းရှိရင်ရှိတယ်လို့ချင်းမြမြောက်စားခြင်းအဖြစ်ယာဒူးတိုးပေးယာဒူးတိုးပေးတိုးပေးလို့ရရင်တိုးပေးပေါ့တိုးပေးလို့မရရင်ချင်းမြမြောက်စားပေါ့ချီကျူးပေါ့ဗျာအသိမပြုမှုတွေလုပ်ပေးခြင်းအဖြစ်ဒါမန်နေဂျာကောင်းနေအလေးအချက်ပဲလို့နော်ဒါကိုလည်းကျွန်တော်တင်ပြခြင်းအဲ့တော့ကျွန်တော်ပြန်ပြီးတော့ညီကုန်းချုပ်ပြန်ပြီးတော့တင်ပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့အရေးတော်ပုံကြီးဖြစ်ဖြစ်တော်လိုင်းရေးဖြစ်ဖြစ်ကုမ္ပဏီဖြစ်ဖြစ်ရုံးဌာနတွေဖြစ်ဖြစ်ကမ္ဘာဘယ်နေရာမှာမဆိုးကျွန်တော်တို့ဥစားမှုနဲ့စီမံခန့်ခွဲမှုဆိုတာတိတ်အရေးကြီးတယ်ခေါင်းဆောင်ကောင်းတွေမှာလည်းစီမံခန့်ခွဲမှုအရေးချင်းနေရှိဖို့လိုတယ်။မန်နေဂျာကောင်းတွေမှာလည်းခေါင်းဆောင်ကောင်းအရေးချင်းနေရှိဖို့လိုတယ်။ဒါတွေကဆက်ဆက်နေပါတယ်။အဲ့တော့ကျွန်တော်တို့ခေါင်းဆောင်ကောင်းတယောက်ကကိုယ့်အောက်ကဝန်ထမ်းတွေကိုထပ်ပြီး100လောက်ရှိရင်ရှိမယ်100လောက်ရှိရင်ရှိမယ်။စီမံခန့်ခွဲရပြီဆိုလို့ရှိရင်သူတို့တွေအလုပ်တော်ဝင်ပြီးဖို့ကိုယ်ဖြစ်စေချင်တာတွေဖြစ်ဖို့နောက်ဆုံး at the end of the day မှာတာဝန်ခံရတာကိုယ့်ကမန်နေဂျာ။သူတို့မပြီးလို့လို့ပြောလို့မရဘူး။အဲ့တော့ဒီလိုဖြစ်ဖို့ဟာကိုကိုကဘလုံနည်းနဲ့လှုပ်ဆောင်မလဲဆိုတာကိုကျွန်တော်တင်ပြချက်ဖြစ်တယ်အဲ့တော့မန်နေဂျာကောင်းနေနဲ့နံပါတ်1က
Koga bapshe chendale sura hagu shilendo. Chano tamma chapa. Tabora gu. Kuya wana iti alo bitaba. Naman ne chakaro. No? Turugu chanaru wa. Abyu dobo. Wiban suni murigu. Pumali lo biba. Naman dong chakaro. Tururi ta ujinzi. No? Tagu yu pun yutu tamu. Pasen a diploma. A pasen a diploma chapu suraga. Professional diploma. Raga sasane. So dari gu. Kuga. Kualani pandi biyame, shajan biyame bobja. Tadi gu, lubina mulure. Nama legaro, luzuraga, a dempuene, lulabi solution, put tighter. Hello, put time with the shalabisu, go a manager ganga, pagore di masamune, a mere jawin biro. No, she sharpy jet upset. A then dari janama putu today. No, nama nga chan in negaro, chanaruga, niaragamakua, the zegalumia. No, aumi mudigu, kuga, why me celebrate loame. တို့တွေအတိမပြုအောင်မယ်ချီးမွားအောင်မယ်ဒီလိုလုပ်ချင်ရပြကိုယ်အတင်းသားတွေကလည်းပို့ပြီးတော့အားတက်မယ်เนาะဒီလိုလုပ်ဖို့လိုရဲဆိုတာကိုကျွန်တော်အနေနဲ့တပြချင်တယ်ဒါကြောင့်မလို့ကျွန်တော်တို့ကိုကလိုင်းမန်နေဂျာဖြတ်မယ်เนาะမလိုင်းမန်နေဂျာကောင်တရားဖြတ်ဖို့ဆိုလို့ရှိရင်ဘယ်လိုအနေထားမျိုးကိုကျွန်တော်တို့ကလုပ်အောင်မလဲဆိုတော့ကိုယ့်ရဲ့လုပ်ငန်းခွင့်ဒီကျွန်တော်တို့တကယ်ကိုဒီကိုယ့
ကတော့ဘာလို့ကျင်းနေဘလို့ဖြစ်မှရမယ်ဒါကိုကျွန်တော်တို့ကပြောပြခြင်းအဖြစ်ပုံမှန် feedback ပြန်ပေးခြင်းအဖြစ်တခါဒီဝန်ထမ်းတွေကိုသူတို့ရဲ့ personal development เนาะအခွင့်အရေးကြီးရအောင်လို့เนาะကျွန်တော်တို့ဖန်တီးပေးခြင်းဒီလိုပုတ်တိုက်မှုတွေဖြစ်လာလို့ရှင်လဲချက်ချင်းဖြည့်ရှင်းပေးခြင်းเนาะဒီလိုလုပ်ခြင်းအဖြစ် manager ကောင်းတွေဖြစ်မယ်လုပ်ငန်းပြီးစီးမှုတွေဖြစ်မယ်ကိုယ့်ရဲ့ team ကလည်း work done ပေါ့ဗျာ job done ပို့ဖြစ်မယ်တခါသူတို့တွေရဲ့အသင်းသားတွေရဲ့အောင်မြင်မှုတွေကိုလည်းကိုကအသိမှတ်ပြုမယ်သူတို့နဲ့တူတူကိုက celebrate လုပ်မယ်အဲ့လိုလုပ်ချင်းအဖြစ်အသင်းသားတွေကိုယ့်ရဲ့ဝန်ထမ်းတွေကလည်းပို့ပြီးတော့စိတ်အားတွေတက်ကြွလာမယ်ဒီအသင်းသားတွေချင်းချင်းလာမယ်စုစည်းမှုပို့ဖြစ်လာမယ်ဆိုတော့ကိုကျွန်တော်တင်ပြလိုက်ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဘဝမှာနော်ကိုတယောက်တည်းနေကိုကိုကိုစီမံခန့်ခွဲပါလူတွေကကိုကိုတိုင်းဒီမန်နေဂျာပါကိုကိုတိုင်းဒီခေါင်းဆောင်တွေပါနော်လူနှစ်ယောက်ရှိလာလို့ရှိရင်ဘ누구ကခေါင်းဆောင်လဲဘ누구ကဘာလဲဆိုတာသူ့ဘာသူပေါ်တာပဲမန်နေဂျာကောင်းတယောက်ဖြစ်ဖို့ဆိုလို့ရှိရင်လည်းကုဏကအချက်လေးတွေနော်နောက်ပိုင်းလဲကျွန်တော်ဆက်ပြီးတော့တင်ပြပါမယ်လှုပ်ဆောင်ခြင်းအဖြစ်ကျွန်တော်တို့ကောင်းမွန်သောလုပ်ငန်းခွင်အလုပ်ပြီးမြောက်သောလုပ်ငန်းခွင်ပျော်ရွှင်ဖို့ကောင်းသောလုပ်ငန်းခွင်နော်ဖြစ်အောင်လို့လှုပ်ဆောင်လို့ရတယ်ဆိုတာကိုကျွန်တော်တင်ပြလိုက်ရပါတယ်ကျွန်တော်ဦးမျိုးထိုက်တန်သိပါ